များတို့အပြင်းပြင်းဖတ်ဖို့ကြပြလင်းအိမ်ကြီးကြဆုံးရဲဘော်ရဲ့အလောင်းပုံတွေပြာပုံဖြစ်သွားတယ်ကြီးရွာပုံတွေဖြစ်သလိုတဲထိုးနေရတဲ့ဒုက္ခတွေစခန်းပုံတွေဘာရင်မဟုတ်ပါဘူးခင်ဗျားတို့ပြင်းနေကြည့်လို့ရတာပေါ့လိုအပ်ချက်တွေများလုံးလို့ဘာလိုအမှန်းကိုမသိတော့ဘူးမိုးကတဲကမိုးမလုံရင်လုံတဲ့ဘက်အချမ်းကိုတိုးအိတ်လိုက်တာပဲစီးနေတဲ့ဖနက်ပြတ်သွားတော့သူများဖနက်ကောက်စီးလိုက်တာပဲအစင်မပြေတာကိုညီးနေတို့ရောအစင်ပြေလာမှာမဟုတ်တာဒီမိုကရေစီအော်ဒန်တွေကိုအကျယ်ကြီးကြားခဲ့တော့မှချက်သိမ်းထားခဲ့ရတယ်အခုအဲ့ဒီအတန်တွေပြန်ကြားရောင်မိရည်နေမိတော့တာပဲတချို့လူတွေကိုနှုတ်မဆက်ဖြစ်တော့ဘူးတချို့အချိန်တွေကိုပြန်သတိမရချင်တော့ဘူးမြို့ကလေးကိုလွမ်းတော့တောင်ပေါ်တက်ကြည့်မိအသွားအလာမပြတ်စီကားနေတော့ငါကတပုံလားလို့တော့တွေးနေမိတယ်မိရှုခံလိုက်ရတဲ့ညိုရီဂျွာရီအိမ်နဲ့အထိဝင်သက်ခံလိုက်ရတဲ့မိသားစုတွေဘာရမဟုတ်ပါဘူးခင်ဗျားတို့ပြင်းနေရင်ပြောဖို့အကြောင်းတသက်ပါပဲတပိဆိုင်ဘီယာဆိုင်တွေမှာလူစီရဲ့ဆိုပဲလက်တီးလက်မောင်းတန်းပြီးအော်ခဲ့တဲ့လူတွေခွက်ချင်းတိုက်နေကြတယ်ဆိုပဲတော်လန်ကြီးကဘယ်အချိန်ပြီးမလဲဆိုပြီးတောက်ရင်ပြောနေကြမှာပေါ့ဂျိုင်းတူတွန်းမရွေ့မဲ့လဲကြီးပါဘေးကနေရက်ကြည့်နေုံနဲ့တော့ရွေ့လာစရာအကြောင်းမရှိဘူးလီကျောင်းကနေလာပြစ်တော့စခန်းကိုစွန့်ခွာပြီးအသက်လူပြေးရတယ်။တူမီလေးတွေတလုံးတူလေးတွေနဲ့အသေးခံပြီးပြန်ပြစ်ရတယ်။ဒါလည်းဘာမှမဟုတ်ပါဘူး။ခင်ဗျားတို့အပြင်းပြေးနားထောင်ဖို့တည်တင်းတသက်ပါပဲ။ဟိုတလောကခြေတော့ကိုကြည်စံမှန်သွားတဲ့ရဲဘော်လေးကလမ်းမလျှောက်နိုင်တော့ဘူးဟိုတမီးကဆုံးသွားတဲ့အမိရဲ့ညီချစာပနကိုငါရဲဘော်လေးမသွားနိုင်ခဲ့ဘူးဘာကိစ္စမှတော့မရှိပါဘူးခင်ဗျားတို့ပြင်းနေတဲ့အခါစာနာတနာရောင်ခံစားလို့ရတာပေါ့အသက်ပေးလိုက်ရတဲ့ရေပေါ်တွေအသက်ပေးချရတဲ့ရေပေါ်တွေပြာအတိဖြစ်သွားတဲ့မိသားစုအိမ်တွေအရှင်လက်လက်မိရှုခံလိုက်ရတဲ့ပိုင်ရှင်မင်းအလောင်းတွေခင်ဗျားတို့ပြင်းနေတဲ့အခါဒီကြပြကူလေးမကြမကြဖက်ချီတို့ရပါလေကြပြလင်းအိမ်ငယ်ရွှတ်ဆိုသူကျွန်တော်မောင်မိုးဖြစ်ပါတယ်